2015 ခုနှစ် January 13 ရက်အင်္ဂါနေ့ပြီးခဲ့တဲ့တစ်ပတ်ကတို့အာမဒိဋ္ဌိမင်္ဂလာသောအမြင်နဲ့ပတ်သက်ပြီးတော့ဟောရတဲ့နေရာမှာကန္တာလေးကိုယ်ပိုင်ဥစ္စာရှိပါတယ်ဆိုတဲ့နဲ့ပတ်သက်ပြီးတော့ရှင်းလင်းဟောပြထားတာရှိပါတယ်။ဒီကနေ့မှာလည်းပဲကန္နာပတ်သက်ပြီးတော့ဒါတိတိတိုက်စရာတွေဆက်လက်ပြီးတော့ဒေတာနာကြားကြရအောင်လို့ကမ္မတဘောဆိုတာကန္နာလေးကိုယ်ပိုင်ဥစ္စာရှိပါတယ်မိမိပြုခဲ့တဲ့ကုသိုလ်ကံအကုသိုလ်ကံဒါမိမိရဲ့ကိုယ်ပိုင်ဥစ္စာပဲကိုယ်ပိုင်ဥစ္စာဖြစ်တဲ့အတွက်ကြောင့်ဘဝပေါင်းမြောက်များစွာနောက်ကဘာပေါင်းမြောက်များစွာမှာမိမိတို့တော်လေးရာဖြစ်နေရပုံဒါနမှာထိုင်ကြမှာကွာမိမိရဲ့တဏ္ဍာစင်မလာပြီးတော့ဒါကိုယ်ပိုင်ဥစ္စာဖြစ်နေရှိနေပါတယ်ကာလရအများစုမနာမှာစံကြပါတယ်ကိုမသိနိုင်တဲ့ကာလအများကြီးပါနောက်ပြီးဆုံးပါကတော့ကိုတွေးဖြစ်တဲ့အတွက်ကြောင့်တည်နိုင်ကြပါတယ်ဘဝပေါင်းမြောက်များစွာကဘာပေါင်းမြောက်များစွာပြုတဲ့ကံတွေလားသူကအလဟတမဖြစ်ဘူးနော်အချိန်ရကကြည့်ပြီးတော့အချိန်လေးအခွင့်အခါကြည့်ပြီးတော့အချိန်ရတယ်လို့အကွဲရတယ်လို့လာပြီးတော့ကြိုးပေးပါလေကြောက်ကောင်းတဲ့ကံကိုမကောင်းတဲ့ကံကိုရှိကြပါလေနောက်ကံဆိုတဲ့နေရာမှာဒီကြတဲ့အတိုင်းပါပဲမိမိရဲ့စေရနာပါပဲနောက်ကောင်းတဲ့စေရနာရှိတယ်မကောင်းတဲ့စေရနာတွေရှိတယ်ကောင်းတဲ့စေရနာရှိတဲ့အတွက်ကြောင့်ကောင်းတဲ့ပြုလုပ်မှုတွေရှိကြပါတယ်ကောင်းတဲ့အပြောဆိုတွေရှိကြပါတယ်မကောင်းတဲ့စေရနာကိုအရင်ခံထားပြီးတော့အခြေပြုပြီးတော့မကောင်းတဲ့ကိုယ်မူရာတွေမကောင်းတဲ့လုပ်မူရာတွေဖြစ်ကြရပါတယ်အဲ့ဒါဘဝပေါင်းမြောက်များစွာပုရုဇေယတဘာဝဆိုတာစဉ်းစားကြည့်ပါဒီလောဘအလျောက်ဒေါသအလျောက်မောဟအလျောက်ယူခဲ့တဲ့မကောင်းတဲ့ကံနဲ့တပုံကြီးရှိမှာပဲကာယကံမောဝစီကံမောမနောကံမောစုံလို့ပါပဲအဲ့ဒါလေးညာကြတော့ကလျာဏမိတ်သူတော်ကောင်းတွေနဲ့မိဘကောင်းဆရာသမားကောင်းတွေနဲ့ပေါင်းဖော်ရလို့သာသနာနဲ့ကြုံတွေ့ရလို့ကောင်းတဲ့စေတနာတွေနဲ့ဖြစ်ရပါတယ်အဲ့ကောင်းတဲ့စေတနာကြောင့်ကောင်းတဲ့ကံနဲ့ပြုလို့အထုကြတာရှိပါတယ်အဲ့တော့မိမိတို့ပြုခဲ့တဲ့ဒီကုသိုလ်ကံအကုသိုလ်ကံတရားတွေဟာမိမိရဲ့ကိုယ်ပိုင်ဥစ္စာပါဘာနဲ့တူတယ်ဆိုတော့ဒီပင်တဲ့စိုက်တယ်လို့ပေါ့ဒီပင်စရာစဉ်းစားကြည့်အစာမွေးမဒါနာကပါလဲဆိုတော့မျိုးစေ့အလာနာပါပဲမျိုးစေ့ကိုချလိုက်တယ်ချရတဲ့မျိုးစေ့ဟာအချိန်တန်တော့အပင်နဲ့ပေါက်အပင်ပေါက်ပြီးတော့အပင်ကနေပြီးတော့အသီးတွေပြန်ဖြစ်အဲ့ဒီအသီးတွေအစိတ်ကိုပြန်ပြီးတော့စိုက်အပင်ပဲပြန်ပေါက်ဒါအပင်ပေါက်လိုက်အသီးတွေတီးလိုက်အမျိုးစေ့ကနေအပင်ကနေမျိုးစေ့အဲ့ဒါဘောတန္တရာမလေးလဲရတာမနေပါအဲ့ဒုနိသူဆိုပါပဲမိမိရဲ့ဘဝမှာက
ကောင်းတဲ့ကံနဲ့မကောင်းတဲ့ကံတွေပြုတယ်ပြုခဲ့တဲ့အကုသိုလ်ကံအကုသိုလ်ကံကောင်းကံမကောင်းကံအကြောင်းခံပြီးတော့ကောင်းတဲ့ဘုံဘဝမကောင်းတဲ့ဘုံဘဝရောက်ကြရတယ်ဒါမိတို့မပြုမိမိမှုတဲ့မိမိရဲ့ကံအားလျော်စွာသာသနာမှာကျင့်နေပြီးတော့နေကြရပါတယ်အဲ့တော့တိပ္ပနဲ့ပတ်သက်ပြီးတော့မျိုးစေ့နဲ့ပတ်သက်ပြီးတော့စဉ်းစားရတခုတော့ရှိတော့ပေါ့ဒီပင်ဆိုတဲ့အရာဝတ္ထုဆိုတာတက်မဲ့ပစ္စည်းဖြစ်တဲ့အတွက်ကြောင့်ဘုရားနန္တရားမရှိဘူးနန္တရားမရှိတဲ့အတွက်ကြောင့်မျိုးစေ့တစ်စေ့ဟာမျိုးစေ့ကိုစိုက်လိုက်လို့ရှိရင်ယိုးလိုက်လို့ရှိရင်အပင်နေပေါ့မညောင်ပင်တို့တရားတိပင်တို့နပိတ်နေပင်တို့စသဖြင့်ပေါ့အပင်အများကြီးရှိပါတယ်မိမိစိုက်ပျိုးလိုက်တဲ့အပင်ဟာမျိုးစေ့ဟာအချိုသေးဖြစ်မယ်ဆိုလို့ရှိရင်အချိုမျိုးစေ့ဖြစ်မယ်ဆိုလို့ရှိရင်အချိုသေးပဲပြီးမှာပဲမျိုးစေ့ကအခါမျိုးစေ့ဖြစ်နေမယ်ဆိုလို့ရှိရင်အပင်လေးပေါင်းပြီးတော့အသီးကလည်းအခါတဲ့အသီးပဲဖြစ်လာမှာပဲတရားကံတရားဆိုတဲ့မနာမတိကျနဲ့မနာမတိကျပါလေတရားဘုရားရှင်ကိုယ်တော်မြတ်ကကာနာနဲ့ကိုယ်ပဲဥစ္စာရှိကြပါလေမှန်ပါလေလူဘဝမှာရောက်လာတဲ့ဆိုတာဘယ်လိုကြောင့်ဆိုတော့မိမိပြုခဲ့တဲ့ကုသိုလ်ကံတရားကပို့လိုက်လို့ဒါမှကံမကောင်းလို့လူဖြစ်သွားမှထင်တယ်ကံကောင်းလို့ကောင်းတဲ့ကံကပို့လိုက်လို့လူဘဝဆိုရောက်ကြလူဘဝရောက်ပြီးချိုးကြတော့အစင်မပြေကြဘူးဒုက္ခနဲ့ခံစားနေရတယ်အဲ့ဒါကတော့အတိတ်ဘဝပြုခဲ့တဲ့အကုသိုလ်ကံကနေလာကြိုးပြီးတော့ဒီလိုခံရတာပေါ့အမှန်ကတော့လူဘဝရောက်တယ်ဆိုတာလူဘဝဆိုတာသူကတိဘုံကောင်းတဲ့ဘုံပါပဲကောင်းတဲ့ဘုံမှာရောက်ဖို့အတွက်အတိတ်ကပြုခဲ့တဲ့ကုသိုလ်ကတရားကပို့လိုက်လို့ဒါကိုယ်ကံနဲ့ကိုယ်ကုသိုလ်ကံနဲ့ကိုယ်ဒီလူဘုံလူဘဝမှာရောက်လာတာဖြစ်ပါတယ်အဲ့တော့မကောင်းတဲ့ဘုံဘဝရောက်သွားတဲ့ပုဂ္ဂိုလ်အပယ်လေးဘုံကြတော့လေပြုခဲ့တဲ့အာကုသိုလ်ကတရားကပို့လိုက်လို့အဲ့ဒီဘုံဘဝရောက်သွားတာမကောင်းတဲ့ဘုံဘဝရောက်သွားတဲ့အခါကျတော့ဒါပဋိသန္ဓေအနေအချင်းမကောင်းတဲ့အာကုသိုလ်ကအကျိုးပေးလိုက်လို့ဒုက္ခတိဘုံဘဝရောက်ရတယ်ဒုက္ခတိဘုံဘဝရောက်သွားတဲ့တိရစ္ဆာန်များသူလည်းထိုက်တဲ့လောက်ကောင်းကျိုးချမ်းသာတွေခံစားရတာတွေ့ရပါလိမ့်မယ်အဲ့ဒါကပါလဲဆိုတော့သူ့အတိတ်ဘဝတုန်းကပြုခဲ့တဲ့ကုသိုလ်ကတရားကထောက်ပံ့နိုင်လို့ထောက်ပံ့နိုင်လို့ဒါသူ့တာဝန်နဲ့သူပဲကံတရားဆိုတာလေပဋိသန္ဓေတစ်ခုရရှိဖို့အတွက်ပို့ပေးတဲ့ကံကသူ့တာဝန်ထမ်းဆောင်ပြီးတော့တာပါပဲနောက်ကုသိုလ်ကသူ့ပရိဘုံမှာရောက်ဖို့အတွက်ပို့လိုက်တယ်အကုသိုလ်ကအကုသိုလ်ဒုတိယဘုံမှာရောက်ဖို့အတွက်ဒါတာဝန်ထမ်းဆောင်ပေးလိုက်တာပဲကျန်တဲ့ကုသိုလ်ကအကုသိုလ်ကလေးကထပ်ဆင်ပြီးတော့ဒီဘဝမှာချမ်းသာဖို့ဆင်းရဲဖို့အဲ့ဒါထောက်ပံ့တဲ့ကံလေးကလာပြီးတော့ကြိုးပေးပါတယ်ဒါကြောင့်မိမိပြုခဲ့တဲ့ကံတွေပါပဲဒါပြုခဲ့တဲ့ကံအားလျော်စွာဒါကိုယ်ပဲဥစ္စာတွေဖြစ်ပြီးတော့သံဃာမှာကျင့်နေရတာဖြစ်ပါတယ်အဲ့တော့ကုသိုလ်ကတရားပို့လိုက်လို့ဒီဘုံဘဝလူဘုံဘဝရောက်လာကြတယ်လူဘုံဘဝရောက်ပြီးတဲ့အခါကျတော့ကောင်းတဲ့ကံတွေပြုမယ်ဆိုရင်နောက်ကောင်းတဲ့ဘုံဘဝပြန်ရောက်အောင်ပါပဲအဲ့မှာကောင်းတဲ့ကံပြုမယ်ဆိုမကောင်းတဲ့ဘုံဘဝရောက်သွားမှာပဲအဲ့ဒီကောင်းတဲ့ဘုံမကောင်းတဲ့ဘုံမရောက်သွားတဲ့အခါကျတော့ထပ်ဆင့်ပြီးတခါကံတွေဖြစ်အောင်ပါပဲအဲ့ဒီကံရောက်တတ်တော်ဆိုတာဖြစ်ကြရတယ်တဏှာမလဲလို့မဆုံးပါဘူးဒါကြောင့်ကံတရားဆိုတာကိုယ်ပိုင်ဥစ္စာရှိပါတယ်အဲ့တော့ကိုတဏှာတော်အားဖြင့်ချစ်တော်အားဖြင့်ပေါ့ဒါကောင်းတဲ့ကံလေးလူတော့လိုတာပေါ့ဒါကံကြောင့်နားလည်ပြီးတဲ့နောက်ငါမကောင်းတာလုပ်လို့ရှိရင်
ဒါကိုယ်ပိုင်ဥစ္စာဖြစ်နေတာပဲနော်ကောင်းတဲ့ကံလုပ်တဲ့မယ်ဆိုရင်လည်းကောင်းတဲ့မိမိရဲ့ကိုယ်ပိုင်ဥစ္စာဖြစ်တဲ့တော့ပေါ့တော့ကိုယ်ပိုင်ဥစ္စာကောင်းတဲ့ဥစ္စာတွေကောင်းတဲ့ကံတွေဒါရရှိဖို့အတွက်ကောင်းတဲ့ကံတွေပြုကြရပါတယ်လောကကြီးမှာကဘာဥကာလစဉ်းစားကြည့်ပါစဉ်းစားစရာပေါ့ကဘာဥကာလမျိုးစေ့တဲ့တိပ္ပင်တော့မရှိသေးပါဘူးလူတော့မရှိသေးပါဘူးလူကပဲစဉ်းသက်လာတယ်မမိကြရလားကဘာဥလို့ဆိုတဲ့ပဲစဉ်းသက်လာကြတယ်ပြမဘုံကနေပြီးတော့ကနေကုန်ပြီးတော့လူဘုံကိုရောက်လာတာပေါ့ကဘာဥလို့ဆိုတဲ့အဲ့ဒါပဲနော်ဒုက္ခအားလျော်စွာပဲအဲ့တော့အချိန်တော့တိပ္ပင်တော့မရှိသေးပါဘူးတိပ္ပင်တော့ဘယ်ကနေစဉ်းသက်လာတယ်လဲဆိုတော့မျိုးစေ့ကနေတိပ္ပင်ဆိုတာကမျိုးစေ့ကနေဖြစ်ပေါ်လာတာအမျိုးစေ့ကဘယ်ရောက်တယ်ဆိုတော့အပူပေါ့အပူဆိုတာဥဒုပါပဲပူတဲ့ဥဒုကြောင့်အပူကြောင့်မျိုးစေ့ဆိုတာဖြစ်လာတာမျိုးစေ့ကနေပြီးအပင်ဖြစ်လာတယ်အဲ့တော့မှအပင်ကနေမျိုးစေ့အနေနဲ့အပင်အဲ့တော့ကဘာလုံးမှာတစ်ပင်လေးတော်လေးပါလေးပြည့်ပြီးတော့နေတာနားဒါဥဒုကြောင့်မျိုးစေ့တွေဖြစ်လာတယ်မျိုးစေ့ကြောင့်အပင်တွေဖြစ်လာတယ်အပင်ကနေအတီးကနေအပင်ဒါသန္တရာလဲနေတာပေါ့လူဘဝလူလောကမှာရောက်နေကြပုဂ္ဂိုလ်တွေထူနေတာကောင်းပါပဲကဘာဥဒုကနေပြီးတော့စဉ်းစားကြည့်အဲ့ဒီပုဂ္ဂိုလ်တော်တွေကကောင်းတဲ့ကံမကောင်းတဲ့ကံတွေလို့ကောင်းကံမကောင်းမှအားလျော်စွာကောင်းတဲ့ပုံမကောင်းတဲ့ပုံတွေရောက်အဲ့ဒီကနေပြီးတော့ထပ်ဆင့်ကံတွေပြုနောက်ကဘာဥကစပြီးတော့ဒီနေ့ဒီရက်တိုင်အောင်နောက်အနာဂတ်ကဘာမှာပြည့်စည်တဲ့အချိန်အထိပေါ့ဒီလိုပဲသွားကြတာပါပဲနောက်တစ်ချက်ကပါလဲဆိုတော့ကာဆိုတာကန္တာလေးပါဠိလိုကမ္မဒါယတော့ခေါ်တာပေါ့ကာဏီသာနေအမွေဥစ္စာရှိကြပါလေအမွေဥစ္စာဆိုတာကအစင်သာကြီးပါမိမိပြုခဲ့တဲ့ကံအားလျော်စွာပဲဒီဘဝမှာမိမိရဲ့အမွေဥစ္စာဖြစ်နေရရှိနေကြတာဖြစ်ပါတယ်လောကီဘက်မှာဆိုလို့ရှိရင်စဉ်းစားကြည့်ပါမိဘများမရှိတဲ့နောက်မှာသာသမီတွေကမိဘအမွေတွေဆက်ခံကြတာပေါ့ဒါအမွေဥစ္စာတွေပေါ့အမွေဥစ္စာတွေများရှိထားတဲ့ပုဂ္ဂိုလ်ကြတော့ချမ်းသာတာပေါ့နော်စိတ်တန်ကြနေထိုင်လို့ရတယ်တွားလာလို့ရတယ်ဝယ်ရင်ဝယ်လို့ရတယ်စားရင်စားလို့ရတယ်နေရင်နေလို့ရတယ်ပြီးတော့အမွေဥစ္စာတွေအများတာဘူးဒါအမွေဥစ္စာရှိတဲ့အတွက်ကြောင့်ဘဝမှာအစဉ်ပြေမှုတွေရှိကြပါတယ်အမွေဥစ္စာရရှိတဲ့နေတဲ့ပုဂ္ဂိုလ်ကြတော့ဆင်းရဲတာပေါ့နော်လူဘဝလူလောကမှာအောက်ကျနေကြရပါတယ်အဲ့ဒါဘာကြောင့်လဲဆိုတော့ကာဏီတာလေးအမွေဥစ္စာရှိကြပါလေမိမိပြုခဲ့တဲ့ကံအားလျော်စွာပဲအတိတ်ဘဝတော့ကောင်းတဲ့ကံနဲ့ပြုဒါနာကုသိုလ်တွေပြုစွာအားထုတ်ကြတဲ့ပုဂ္ဂိုလ်များမှာဒီဘဝကြတော့စာရည်ဝိရဏီကျမ်းမာရေးတပါမှပူပင်တော့ကရှိเสียမလို့ပါဘူးပြည့်စုံရှိနေတာဒါကြောင့်ကာဏီတာနဲ့အမွေဥစ္စာရှိကြပါလေအဲ့ဒါကြိုးကြတော့ဒါနတွေအမှန်တည်းခဲ့ဒါနနည်းခဲ့တဲ့အတွက်ကြောင့်ဒီဘဝမှာဒါအမွေဥစ္စာလေးအမှန်တည်းနည်းတယ်ပေါ့စင်စင်ရဲနေကြရပါတယ်ဒါတခုစဉ်းစားစရာရှိတာကပါလဲဆိုတော့အမွေဥစ္စာဆိုတာဘယ်လောက်ပဲတန်းချီရှိနေပါစေကလေးကရာပဲရှိနေပါစေဒီစီစဉ်ဥစ္စာဒီအမွေဥစ္စာတွေဟာဒီဘဝမှာနေမဲ့
အသုံးချလို့ရပါတယ်နာမ်ဘောကအသုံးချလို့မရပါဘူးဒီဘဝတော့မှပဲမတည်ခင်လေးမှာမတည်ခင်ကာလမှာသူလည်းမြဲတဲ့သဘောမရှိပါဘူးအမွေဥစ္စာဆိုလောကီအမွေဥစ္စာဆိုတာလိစီဥစ္စာဆိုတာယာနုမျိုး၅ပါးနဲ့တွေးလိုက်လို့ရှိရင်သူလည်းကုန်သွားတာပဲပျောက်သွားတာပဲပျက်စီးသွားတာပါပဲအဲ့တော့လောကီအမွေဥစ္စာကတော့ဘာမှစိတ်မချပါဘူးယာနုမျိုး၅ပါးမဖြတ်စီပေမဲ့လို့ကိုယ်ဟာသူကလည်းခွဲသွားရတဲ့သဘောလည်းရှိနိုင်ပါတယ်အဲ့တော့ဘာမှဒါအနိတ္တရသိမရှိလောက်ဘူးပေါ့မိမိပြုခဲ့တဲ့ဒါနကုသိုလ်ကသီလကုသိုလ်ကဘာဝနာကုသိုလ်ကလည်းကြတော့မိမိရဲ့ပိဇောဘဝမှာဘဝအနာဂတ်ဘဝမှာပါဘဝပေါင်းမြောက်များစွာကဘာပေါင်းမြောက်များစွာမိမိနာကုလာပြီးတော့မြေတဏ္ဍာအစဉ်မှာအမြဲတမ်းအမွေဥစ္စာဖြစ်နေတည်ရှိနေမှာပဲဒါကြောင့်ကုသိုလ်ကတရားဆိုတာများများပြုရတာပေါ့ဒါနဆိုတဲ့ကုသိုလ်ကသီလဆိုတဲ့ကုသိုလ်ဘာဝနာဆိုတဲ့ကုသိုလ်ကဆိုတာဒါမိမိရဲ့အမွေဥစ္စာတွေပါပဲဒီဘဝကောနမောပါမိမိရဲ့ဘဝသူတည်းရဲ့အတွက်ဘဝကောင်းစားရဲ့အတွက်ဘဝလူမြောက်ရဲ့အတွက်တစ်ဖက်ကအမြဲတမ်းပံ့ပိုးကူညီပြီးတော့ပေးနေတဲ့တရားတွေပါဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကာနိတာနဲ့အမွေဥစ္စာရှိကြပါလေနောက်တစ်ချက်ကပါလေဆိုတော့ကာနိတာနဲ့ဗရဏအကြောင်းရင်းရှိကြပါလေပါဠိလိုကာမယောနိခေါ်တာပေါ့ကာနိတာနဲ့ဗဒနာအကြောင်းရင်းရှိကြပါလေအဓိကတော့ကာမေလော30ပုံမှာလေဖြစ်ပြနေကြတယ်ဆိုတာကံကြောင့်ပါပဲကံကအဓိကအချက်ပါပဲမေဖို့နိဗ္ဗာန်ရောက်ဖို့တည်းကဘာအရေးကြီးတယ်လဲဆိုတော့အဓိကအချက်ကဘာလဲဆိုတော့ပညာနော်ပညာဘုံဘဝတွေမှာတော့အဓိကအချက်ကကာမေနော်ကာမေကံနဲ့ညာနဲ့တခွဲသေးရမယ်ကံကောင်းတယ်လို့ညာကောင်းတယ်လို့ဟောတာပေါ့ကံကောင်းပြီးတော့ညာမကောင်းဘူးဆိုရင်တော့လဲဦးမှာပဲနော်ဒါကြောင့်ကံကောင်းတယ်လို့ရတယ်လို့ညာကောင်းတယ်လို့ပြီးတော့ဒါဘဝလူမြောက်ရေးအတွက်ဒါရရှိအောင်လုပ်အောင်ပါပဲအဲ့တော့ကာဏိတာနဲ့ပရဏအကြောင်းရင်းရှိတယ်ဆိုတော့စဉ်းစားကြည့်ပါလူဘဝလူလောကမှာလူဖြစ်လာရကြတယ်ဆိုတာစဉ်းစားကြည့်ပါဒီပြင်ပါတာတော့ပြောမှာပေါ့ဒါတော့ဘုရားသခင်ကဖန်ဆင်းတဲ့လူဖြစ်တာပဲတော့ပြောမှာပဲဘုရားဒေသနာတော်ရကလူဖြစ်ရတယ်ဆိုတာဗရဏအကြောင်းရင်းကကံအကြောင်းရင်းပဲအဲဒါချို့ကပြောမှာပေါ့မိဘမရှိရင်ဘယ်နဲ့လူဖြစ်ရမလဲဆိုတော့မိဘဆိုတာကအထောက်ပံ့ကံပဲဗရဏအကြောင်းရင်းမဟုတ်ပါဘူးနော်မိဘဆိုတာမိဘရှိလို့မွေးရတယ်လူဖြစ်ရတယ်ဆိုတာဗရဏအကြောင်းရင်းမဟုတ်ပါဘူးနော်ကာနိတာနဲ့ဗရဏအကြောင်းရင်းဖြစ်ပါလေဘာနဲ့တူတယ်ဆိုတော့ဒီကံတရားဆိုတာမျိုးစေ့နဲ့တူပါလေနော်မျိုးစေ့ကဒီမှာတေတီပင်တို့ကြည်ပင်တို့ညောင်ပင်တို့စသဖြင့်ပေါ့လေစိုက်တဲ့အခါမှာအဓိကပါလေအဓိကပရဏအကြောင်းရင်းကမျိုးစေ့ကအဓိကအကြောင်းရင်းပါပဲကြံတဲ့မျိုးစေ့တာရှိမြေမှမရှိဘူးဆိုလည်းပင်မပေါက်နိုင်ပါဘူးမြေတော့ရှိပဲရေမရှိဘူးဆိုလည်းအပင်မပေါက်နိုင်ပါဘူးအဲ့တော့မြေတို့ရေတို့စသည်ဖြစ်ပေါ့အဲ့ဒါကအထောက်အပံ့အကြောင်းတွေပါတကယ်အဓိကအကြောင်းရင်းကတော့မျိုးစေ့ပဲဒါလည်းကိုတိထားကံလာလေး
ဗရဏအကြောင်းရှိသိမှန်တာပဲနာသိမှန်တာပဲအဲ့တော့ဒါကြောင့်မို့လို့30ဘုံမှာကြည့်လိုက်စမ်းပါဦးပုဂ္ဂိုလ်အမျိုးအစား4မျိုးလောက်ကွဲပြားပြီးတော့ရှိနေကြတယ်ဆိုတာဘယ်သူကအကြောင်းရင်းလဲဆိုတော့တချို့ကအမေဝါမှာမွေးဖွားလာကြတဲ့ပုဂ္ဂိုလ်တ attva ဆိုတာရှိပါတယ်နော်အမေဝါနေပြီးတော့မွေးဖွားတဲ့ပုဂ္ဂိုလ်တ attva လည်းရှိပါတယ်ဒါကဒီကပေါ့ဖန်တီးလိုက်လို့ဒီလိုဖြစ်ရတာပေါ့တချို့ကြတော့ဥကနေပြီးတော့တစ်ဆင့်ပေါက်ဖွားလာတဲ့တ attva လည်းရှိပါတယ်ဘယ်တော့ဥဖြစ်ခိုင်းလို့အဲ့တော့ကံအဓိကပဲကံလေးပဒါနာအကြောင်းရင်းဖြစ်ပါတယ်ဥကနေပြီးတော့ဒါတ attva ဆိုတာဖြစ်လာတာပေါ့တချို့ကြတော့အညစ်မှာအညစ်ကလည်းဖြစ်လာတဲ့တ attva လည်းရှိပါတယ်ညစ်ဆိုတာဟိုတတိဘုတ်တို့အတာဘုတ်တို့ငါးဘုတ်တို့နော်ညောင်ဘုတ်စသည်ဖြင့်ပေါ့အဲ့တော့ပုတ်တဲ့အရာပေါ့အဲ့တော့အညစ်ဆိုတာအဲ့ဒါလေးပေါ့စဉ်းစားကြည့်ပါခုပုတ်သွားတဲ့ခါကျတော့လောက်ပြီးထွက်လာတယ်လေဒီဟိုတတိယတော့ပုတ်ထားလိုက်တဲ့ချင်းအောင်ချင်းလေးပေါ့ဖွာလာတာပါပဲအဲ့ဒါအညစ်ကဖြစ်တဲ့တ attva သူလည်းဒါသူကနဲ့သူပဲနော်ဟောတိတ်ပါနေရတော့တမျိုးပြောရင်ပြောမှာပေါ့ဒါဖရာဟောဒေသနာတော်ရတော့ဒါအညစ်မှာဖြစ်တဲ့တ attva တွေဟာချင်းအောင်လေးရင်လောက်ကောင်တွေဟာသူလည်းသူကံကြောင့်အဲ့လိုဖြစ်ရတာပဲအညစ်ကဖြစ်တဲ့တ attva လည်းရှိပါတယ်နောက်တစ်မျိုးကဘာလဲဆိုတော့ဘဝကနေပေါ်လာတဲ့တ attva မျိုးတော့ဘဝကနေပေါ်လာဆိုတော့ငရေသူငရေသားတွေတချို့တော့ပြိတ္တာတွေအတူရကယ်တွေနတ်တွေပြမာတွေသူကအမေဝမ်းမှလည်းကိန်းစရာမလိုဥကနေဖြစ်ပေါ်လာလည်းမဟုတ်ဘူးအညစ်ကဖြစ်ပေါ်လာလည်းမဟုတ်ဘူးသူကံအားလျော်စွာဘဝကနေအဲ့ဒါမှတ attva ဆိုတဲ့ဖြစ်လာတာနတ်တာနတ်သမီးတို့ပြမာတို့သစေတို့တရေတို့ငရေသူငရေသားတို့ဣတာဒုရကေတို့ဒါချက်ချင်းပဲအဲ့ဒီလိုပုဂ္ဂိုလ်လေးမျိုးလေးသာကွဲပြားပြီးတော့ဒီ30ဘုံမှာရှိနေရတယ်ဆိုတာဘုဒ္ဓကပရဏအကြောင်းရင်းလဲဆိုတော့ကံတရားဆိုရင်မနာစမ်းကြပါလေနော်တရားသူကြီးဆိုရင်မနာမညတာတဲ့တရားသူကြီးပါပဲနော်တိတိကျကျပဲဘုရားကတော့ဖြင့်ဘယ်လိုကံလေးရှိလို့ကောင်းတဲ့ကံရှိလို့ဘယ်ဘုံဘယ်ဘဝရောက်တင်တယ်လဲဘယ်လိုအမျိုးအစားဖြစ်တင်တယ်လဲဆိုတာကံတရားကဖန်ဆင်းလိုက်တာနော်ပြတ်မှာဖန်ဆင်းတာမဟုတ်သာဝရဘုရားကဖန်ဆင်းတာမဟုတ်ပါဘူးမိမိပြုခဲ့တဲ့အာဟုတုကံတရားကြောင့်ဒီကံတရားနေပြီးတော့ဒီပုဂ္ဂိုလ်ဟာဘယ်ဘုံဘဝမှာရောက်တင်တယ်လဲဆိုတာချက်ချင်းဒီကံတရားဖန်ဆင်းလိုက်လို့ဖန်တီးလိုက်လို့ပို့လိုက်လို့ဒါဖြစ်တင်ဖြစ်ထိုက်တဲ့ဘုံဘဝမှာတော့ဖြစ်ရတာဒါကြောင့်30ဘုံမှာပုဂ္ဂိုလ်မျိုးစားပရိသတ်တွေအမျိုးစား၄မျိုး၄စားပေါ့နော်အဲ့တော့အမေဝါမှာပရိသတ်နေနေတဲ့ပုဂ္ဂိုလ်ဥမာနေတဲ့ပုဂ္ဂိုလ်အညစ်မှာဖြစ်တဲ့ပုဂ္ဂိုလ်ဘဝနဲ့ပေါ်လာတဲ့ပုဂ္ဂိုလ်ဆိုပြီးတော့ပရိသတ်တွေအမျိုးစား၄မျိုး၄စားကွဲပြားပြီးဖြစ်လာရတယ်ဆိုတာအဓိကပရဏအကြောင်းရင်းကကံတရားပါအဲ့ဒါပဲကံတရားလဲဆိုတော့ကုသိုလ်ကအကုသိုလ်ကံပေါ့ဒါတို့လည်းလေ့လာထားတာပဲများသောအားဖြင့်လူဘုံလူဘဝလူလောကမနေစဉ်တုန်းကနေရတဲ့အချိန်ကာလမှာလောဘတရားယမနာလွန်ကဲပြီးတော့နေကြတဲ့ပုဂ္ဂိုလ်များမိမိရဲ့ခန္ဓာကိုယ်မိမိရဲ့ပတ်ဝန်းကျင်မိမိရဲ့စီစဉ်ဥစ္စာအပေါ်မှာအယံဆွဲလန်းမှုရှိတဲ့ပုဂ္ဂိုလ်ဒီတိုင်အောင်မတည်ငလေးမှာပဲအဲ့ဒါလေးဆွဲလန်းပြီးတော့တည်သွားမယ်ဆိုလို့ရှိရင်ဘာဖြစ်မလဲဆိုတော့လောဘနဲ့နေလောဘနဲ့တည်တာဖြစ်တဲ့အတွက်ကြောင့်များသောအားဖြင့်မိတ္တာဘုံမှာဖြစ်တတ်တယ်ဒါဘွားနဲ့ပေါ်လာတဲ့ပုဂ္ဂိုလ်မျိုးစားပေါ့ဒါကံကပို့လိုက်တာကံကပို့လိုက်တာ
အဲဒီချို့အများကြတော့လူဘုံလူဘွားလောကမနေစင်တော့ဒီဒေါသတရားနဲ့နေတာများတာနော်ဒေါသတရားနဲ့နေတာများတဲ့အတွက်ကြောင့်နေစဉ်နဲ့အမျှဆိုလို့ဒေါသတရားဖြစ်နေတယ်ဆိုတော့နှစ်ပေါင်းမြောက်များစွာဒေါသတရားကဝန်ထုံပြီးတော့နေတာဖြစ်တဲ့အတွက်ကြောင့်နောက်ဆုံးဒီတော့တဲ့ခါတော့မှပဲမကျင်းတဲ့ချက်တွေဒီဖြစ်ပြီးတော့ပေါ့ဒေါသတရားနဲ့ပဲပြီးသွားမယ်ဆိုလို့ရှိရင်တဲ့ဘာဖြစ်မလဲဆိုတော့များသောအားဖြင့်ပေါ့ဒီနော်ဒေါသနဲ့နေပြီးတော့ဒေါသနဲ့သိပြီးတော့နေတဲ့ပုဂ္ဂိုလ်ဟာငရဲဘုံဘောရောက်တတ်တယ်ဒါနဲ့ဘဝကလည်းပေါ်လာတဲ့အမျိုးအစားပေါ့အဲဒီကျိုးကြတော့လူဘုံလူဘဝလူလောကမနေရစင်တော့ဒါမေးလျော့နေပဲနော်မောဟတရားနဲ့တွေ့ဝေနဲ့ပဲဒီလိုပဲနေကြတာအဲ့တော့မိလျော့တွေ့ဝေနဲ့နေကြတာဖြစ်တဲ့အတွက်ကြောင့်နှစ်ပေါင်းများစွာဒီလိုပဲတွေ့ဝေပြီးတော့နေကြရတယ်ဒီကနေ့ချိန်ကာလကြပြန်တော့လေတွေ့ဝေနဲ့ပဲမိလျော့နဲ့ပဲနေသွားမယ်ပေါ့အဲ့လိုမောဟနဲ့နှစ်ပေါင်းများစွာနေပြီးတော့မောဟနဲ့ပဲနောက်ဆုံးတွေ့ပြီးတော့တေးသွားမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာများသောအားဖြင့်ဘယ်ဘုံဘဝရောက်တယ်ဆိုတော့တိရစ္ဆာန်ဘုံမှာရောက်တတ်တယ်တိရစ္ဆာန်ဘုံရောက်တဲ့ခါကျတော့ပရိသတ်ရဲ့မျိုးသားအမေဝမ်းမှာဖြစ်တဲ့တိရစ္ဆာန်နဲ့ဖြစ်နိုင်တယ်ဥကနေပြီးတော့ဖြစ်ပေါ်လာတိရစ္ဆာန်နဲ့ဖြစ်နိုင်တယ်ဒါကနေရမယ်အမှန်ဆန်းရပါတယ်နော်အဲ့တော့အချို့ကြတော့လူဘုံလူဘွားလူလောကမရောက်ရှိလာတဲ့ချိန်ကာလမှာစိတ်ကောင်းစေတနာကောင်းနေရှိတယ်။နော်ပြေကံမှုတွေလှူဒါန်းမှုတွေစွန့်ကြဲမှုတွေအယံဝါဒနာပါတယ်။တပါးသောပုဂ္ဂိုလ်ကိုပြရဖို့ကာယဖို့သိပြီးတော့ဝမ်းသာတယ်။အဲလိုမိမိပစ္စည်းဥစ္စာပေါ်မှာလည်းမမျောမတုံမှုမရှိဘူး။နော်ပေးခြင်းကမ်းခြင်းနဲ့စိတ်လှူခြင်းတန်းခြင်းနဲ့စိတ်အမြဲတမ်းရှိပြီးတော့နေတဲ့ပုဂ္ဂိုလ်နှစ်ပေါင်းကလည်းကိုမွေးလာကြတဲ့ကိုယ့်ရဲ့အပိဇကိုယ့်ရဲ့ဝါဒနာကိုယ့်ရဲ့တဘာဝအဲလိုဖြစ်နေတဲ့ခါကျတော့နော်ပေးခြင်းကမ်းခြင်းနဲ့စိတ်ပဲရှိနေဆိုတော့လောဘမရှိဘူးပေါ့အချိန်လေးပေးတယ်လို့ရှိတယ်လို့ပေါ့ဒါကိုမစားနေပါစေတဘာသောပုဂ္ဂိုလ်ပေးရကားရတာစွန့်ကြဲရတာလှူဒါန်းရတာအမှန်တမ်းဝမ်းသာတဲ့ပုဂ္ဂိုလ်များဒါလည်းပဲနေသွားကြမယ်ပေါ့အနှစ်ပေါင်းများစွာအဲဒီကနေ့ချိန်ကလာကြပြန်တော့လေဒီပုဂ္ဂိုလ်ကြီးလောဘတရားဆိုမရှိဘူးဘာမှအစွဲလန်းတာမရှိဘူးဘာမှနှမျောတာမရှိဘူးအဲလိုလောဘတရားမရှိပဲနဲ့ဒါနတရားဒီပြုစုအားထုတ်ပြီးတော့နေသွားတဲ့ပုဂ္ဂိုလ်ဟာအဲဒီကုသိုလ်ကတရားဟာအကျိုးပေးလိုက်မယ်ဆိုလို့ရှိရင်ဘယ်ဘဝရောက်မလဲဆိုတော့လူဘုံနဲ့နတ်ဘုံတဘုံရောက်မှာပဲလူဘုံရောက်သွားတဲ့ခါကျတော့အမေဝါမှာပရိသတ်နေကြအောင်ပါပေါ့နတ်ဘုံရောက်သွားမယ်ဆိုလို့ရှိရင်ဒါဘဝကလေးပေါ်လာတဲ့နတ်သားနတ်သမီးတွေဖြစ်ရပါတယ်ဒါနဲ့မိပြုခဲ့တဲ့ကောင်းတဲ့ကံကြောင့်နော်ဝါလာပဲအဲဒီချို့ကြတော့လူဘုံလူဘဝလူလောကမလဲစင်တော့မေတ္တာတရားအမှန်တန်ကြီးမှာပါတယ်။တပါးသောပုဂ္ဂိုလ်ပေါ်မှာမေတ္တာတရားတွေထားရှိပြီးတော့အချိန်ရှိတယ်လို့အချိန်လေးပေးတယ်လို့တရားဘာဝနာနဲ့ပွားများအားထုတ်အဲလိုပွားများအားထုတ်တဲ့အခါကျတော့မေတ္တာဘာဝနာနဲ့ပွားပြီးဇာနေရမှာပဲ။အဲတော့စိတ်ကောင်းစေတနာကောင်းရှိတဲ့အတွက်ကြောင့်ဒီတမထဘာဝနာတွေပွားများအားထုတ်လို့အဲဒီစိတ်နဲ့ပဲတည်သွားမယ်ဆိုလို့ရှိရင်အဲဒီပုဂ္ဂိုလ်ဟာတကယ်လို့တမာရီကောင်းနဲ့ဇာနာရသွားမယ်ဆိုလို့ရှိရင်ဘယ်ဘုံရောက်မလဲဆိုတော့ဗြဟ္မဘုံရောက်သွားမယ်ဇာရမယ်ဆိုရင်ဗြဟ္မဘုံရောက်သွားနတ်ပြည်တော့မသွားတော့ပါဘူးဒါကရုကံလို့ခေါ်ပါတယ်ဒါအမှန်ကြီးနေတဲ့ကံအဲ့တော့ကံကျူးပြီးတဲ့အခါမှာကိုယ်ကဇံရထားတယ်ဆိုတော့ဇံစရာစဉ်းစားကြည့်ပါတရားဘာဝနာပွားများအားထုတ်မှုတဲ့ပုဂ္ဂိုလ်
ရိပ်မိမှာပဲဇန်ဆိုတာဘာပြောတာလဲဆိုတော့တရားဘာဝနာပေါ်များအထုတဲ့ခါမှာလေကိုယ့်ရဲ့ကမ္မဋ္ဌာန်းအာယုမှာစိတ်ကရောက်ပြီးတော့နေတာဘယ်မှမသွားအောင်အဲ့တော့အဲဒီကမ္မဋ္ဌာန်းအာယုတစ်ခုမှပဲစိတ်ကညှို့ပြီးတော့ရှုမှတ်ပြီးတော့သွားတာဖြစ်တဲ့အတွက်ကြောင့်ဝမ်းမြောက်မှုပီတိတရားလည်းဖြစ်မှာပဲစိတ်ချမ်းသာမှုဆိုတဲ့ဒုက္ခတရားလည်းဖြစ်မှာပဲစိတ်ကလေးအာယုတစ်ခုမှပဲအချိန်ပေါင်းမြောက်များစွာနာရီပေါင်းမြောက်များစွာတည်ရှိပြီးတော့နေတယ်အဲ့ချိန်မှာနိဝရဏတရားတွေဣဒ္ဓတရားတွေဘာတစ်ခုမှပေါ်ခွင့်မရှိဘူး။နော်ဘာမှလည်းမလိုချင်ဘာမှလည်းမရချင်မကျင့်တဲ့ဆရာလည်းဘာမှမရှိဘူး။ဒီစိတ်ပိုင်းဆိုင်ရာမှာငငယ်မြုပ်မှုလည်းမရှိဘူး။စိတ်တကြတဲ့ဘောလည်းမရှိဘူး။ပြန်လို့တဲ့ဘောလည်းမရှိဘူး။စိုးရင်စရာပူဆွေးစရာနောင်တရစရာတစ်ခုမှလည်းမရှိဘူး။ဘာမှယုံမှန်တန်ရဆိုလုံးဝမရှိဘူး။နိဝရဏတရားတော့ကျင်းနေတာပေါ့။အဲ့တော့နိဝရဏကျင်းတဲ့အတွက်ကြောင့်ပြောစိတ်ချမ်းသာမှုဆိုတာရပြီးတော့နေပါတယ်။နောက်တရားဘာဝနာပေါ်များအထောက်ပူတဲ့ပုဂ္ဂိုလ်များကမ္မနာအာယုန်တစ်ခုပေါ်မှာစိတ်အကြာကြီးတည်ပြီးတော့ဝမ်းမြောက်မှုပီတိတရားတွေစိတ်ချမ်းသာမှုဆိုတဲ့ဒုက္ခတရားတွေခံစားကြပါလေ။အဲဒီလိုအစစ်မြင့်တဲ့သမာဓိကောင်းနဲ့ဒီပေါ်များအထုတ်သွားမယ်ဆိုရင်ဇန်တရားဆိုရနိုင်ပါတယ်။နော်ဇန်ရရှိတဲ့ပုဂ္ဂိုလ်ကဇန်ကလည်းမလျှော်ဘူးဆိုရင်ဇန်တရားနဲ့ပဲဆိုကြပါစို့။ဒီကနေ့ချိန်ကကာလမှာငါတော့တည်တော့မှာပဲ။သိရတဲ့အခါကျတော့ဒီချိန်ဟာမိမိအဘောကတန်ဖိုးရှိအောင်လုပ်ရတော့မှာပဲဆိုပြီးတော့မှတွေးဆရာမလို့တော့ပဲနဲ့ဘာမှဆွဲလန်းစရာမရှိပဲနဲ့ကမ္မဋ္ဌာန်းအာယုတစ်ခုမှာပဲစိတ်ကစူးစားပြီးရှုမှတ်သွားမယ်ဆိုလို့ရှိရင်ကိုယ်နေဝရတရားတွေကျင်းပြီးတော့နေမယ်ဇန်တရားရသွားနိုင်ပါလေအဲဇန်တရားရသွားမယ်ဆိုလို့ရှိရင်ဒီပုဂ္ဂိုလ်ကြီးပရမဇန်ဘုံမှာပြန်သွားဖြစ်မှာပေါ့ဒါလည်းကံကြောင့်နော်ပြုခဲ့တဲ့ကံကြောင့်ဒီဇာရသွားမယ်ဆိုလို့ရှိရင်ပြမဘုံမှာပြမသွားဖြစ်ရပါတယ်တကယ်လို့များဘောဓတတမှာဝိပဿနာတရားဘာဝနာနဲ့ပေါ်များအားထုတ်လို့အမောဟဆိုတဲ့ပညာတရားတွေဝိပဿနာဉာဏ်နဲ့အစစ်အနာနဲ့မြင့်မြင့်ပြီးတော့ပွားတဲ့အခါကျရင်အားထုတ်ရင်းနဲ့ဝိပဿနာဉာဏ်ထုထရောက်သွားတဲ့အခါကျတော့တမဲတပူရသွားနိုင်ပါတယ်။လက်ညာပူညာနဲ့ရသွားတဲ့ခါကျတော့ဒီပုဂ္ဂိုလ်တွေတည်သွားတဲ့ခါမှာဘယ်ဘုံဘယ်ဘဝရောက်မလဲဆိုတော့ဘယ်လေးလို့လုံးဝမရောက်တော့ပါဘူး။လူဘုံလူဘဝရောက်ကုန်နဲ့ရှိပါတယ်များသောအားဖြင့်တော့မဲပူရသွားတဲ့ပုဂ္ဂိုလ်လူပြည်တယ်မလာတော့များပါတယ်။ပြန်ပြီးတော့မဖြစ်တော့များပါတယ်။နော်အထက်ဖြစ်တဲ့ဘုံရောက်သွားမှာပဲ။အဲ့တော့မဲ့တရားဖို့တရားလည်းရဇန်တရားပါပူးသွဲပြီးတော့ရသွားမယ်ဆိုလို့ရှိရင်တော့ဘယ်ရောက်မလဲဆိုတော့ပြမဘုရောက်မယ်နော်ဒါလည်းမှတ်ထားပါဦးသမဲတဲ့ဘုလေးရမယ်ဇန်လည်းရမယ်ဆိုလို့ရှိရင်ပြမဘုမှာပြမသွားဖြစ်မှာလေဇန်တော့မရရှာပါဘူးဒါမဲ့ညာပူညာတော့ရသွားတယ်ဆိုလို့ရှိရင်ဒီအရိယာပုဂ္ဂိုလ်ကြီးနတ်ပြည်6ထပ်မှာတပုံလုံးရောက်သွားနိုင်ပါလေအဲ့လိုရောက်သွားခြင်းဟာဒါမိမိပြုခဲ့တဲ့ကံပေါ့နောက်ကုသိုလ်ကံတရားကြောင့်ကုသိုလ်ကံဆိုတာခုနပြောသလိုပေါ့စောစောပြောသလိုပေါ့ကံကုသိုလ်ကံရိုးရိုးတွေမကသေးပဲနဲ့လောကုတ္တရာပညာပါလိုက်တာဖြစ်တဲ့အတွက်ကြောင့်နော်မြင့်မြတ်တဲ့ဘုံရောက်သွားမှာပဲတရားဘုရားရှင်ကိုရမြတ်ကံနေတာလေဗရဏအကြောင်းရင်းရှိပါတယ်သိမှန်တာပေါ့။ဘာကြောင့်လူတွေဖြစ်ရပိုင်းတရိစ္ဆာန်ဖြစ်ရတဲ့စသဖြင့်ပေါ့။ဒါမှတွေးနေပြုခဲ့တဲ့ကံအားရောဆိုတာဖြစ်ကြရတာပဲဆိုတာဒီတခါကျယုံမှန်တာနဲ့မရှိတော့ပါဘူး။ဩဘုရားရှင်တခင်ကပဲဖန်ဆင်းလိုက်လို့ဖြစ်ရတာလားဆိုတော့ဒီလိုလေမိစ္ဆာအယူလည်းမရှိတော့ပါဘူး။
ဒါကြောင့်တာမန်ဒိဋ္ဌိမှန်ကန်တဲ့အယူဆိုတော့လူတွေတတ္တဝါတွေဒီလိုကွဲပြားပြီးဖြစ်နေကြရတယ်ဆိုတာကံကြောင့်ဖြစ်ရတာပဲကံတာလေးကိုယ်ပိုင်ဥစ္စာရှိပါတယ်ကံတာလေးအမွေဥစ္စာဆိုတာရှိပါတယ်နောက်ကံတာလေးပရဏအကြောင်းရင်းရှိပါတယ်ဒီလိုသိထားတဲ့အခါကျတော့တာမန်ဒိဋ္ဌိဒါအမြင်မှန်ပဲနော်တာမန်ဒိဋ္ဌိဒါအခြေခံသိကိုသိရမယ်နော်သိတဲ့အတိုင်းလည်းဒါမကောင်းတဲ့ကံတွေပါအောင်နော်ရော့နေကြဆင်းသွားအောင်ကြိုးစားပြီးလုပ်ရမယ်ကောင်းတဲ့ကံတွေကြီးမားတဲ့ကြီးမားအောင်လုပ်ရမှာပဲနောက်တစ်ချက်ကပါလဲဆိုတော့ကာမဘန္ဓုပါဠိလိုပေါ့ကာမဘန္ဓုဆိုတာအဆွေမျိုးပါပဲကံနေတာလည်းအဆွေမျိုးရှိပါတယ်လောကကြီးမှာလေဆရာကောင်းသမားကောင်းတွေရှိတယ်မိဘကောင်းတွေရှိတယ်နော်ဆွေကောင်းမျိုးကောင်းမိတ်ဆွေကောင်းဝိုင်းရံထားတဲ့ပုဂ္ဂိုလ်တရားဟာဘယ်နဲ့လဲအစဉ်ပြေပါပဲနော်ကောင်းတဲ့မိဘတွေဆရာသမားတွေဆွေမျိုးတွေမိတ်ဆွေတင်ခါတွေအများရှိတဲ့အတွက်ကြောင့်ဘဝမှာဘယ်တော့မှမစင်ရဘူးဘယ်စင်ရတော့မလဲနော်ဆရာသမားမိဘများမိတ်ဆွေများဆွေမျိုးများနေပြီးတော့ပေါင်းတင်များနေပြီးတော့ကိုကြီးပေါက်ဖို့လည်းဖြစ်တဲ့အတွက်ကြောင့်ကောင်းတဲ့ကောင်းမှုပဲရှိပါတယ်ဒါကြောင့်မိမိပြုခဲ့တဲ့ကံတရားဆိုတာလေမိမိရဲ့ဆွေမျိုးတွေပါပဲကောင်းကံရှိတဲ့ပုဂ္ဂိုလ်ကဘာမှပူစရာမရှိပါဘူးဘာမှပူစရာကိုမရှိပါဘူးအဲတခုတော့ရှိတယ်ပေါ့လောကမှာဆရာကောင်းသမားကောင်းမိကောင်းဖာကောင်းဆွေကောင်းမျိုးကောင်းမိကောင်းဆွေကောင်းဘယ်လောက်ပဲရှိနေပါစေအဲဒီပုဂ္ဂိုလ်များကိုမိမိမသိခင်လေးတာအကူလို့ရမယ်နော်သူတို့မသိခင်လေးတာအကူရမယ်မိမိတည်သွားတဲ့အခါမှာသူတို့တည်သွားတဲ့အခါမှာအကူလို့ရပါဦးမလားမရနိုင်ပါဘူးဒါပေမဲ့လို့ကံဆိုတဲ့ကုသိုလ်ကံဆိုတဲ့တရားကတော့ဒါဒီဘဝတည်းမကဘဲနဲ့ဘဝအပေါင်းမြောက်များစွာနော်ကဘာပေါင်းမြောက်များစွာမိမိရဲ့နောက်ကိုအရေးပါမလားပြီးမိအတန်အစင်မှာကိမ့်ပြီးတော့နေမှာပဲမိမိရဲ့ဆွေကောင်းမျိုးကောင်းတွေပဲအမနာမအားကိုးရတဲ့တရားတွေပါပဲဒါကြောင့်ဒီမိကောင်းဆွေကောင်းမျိုးကောင်းလို့ဖြစ်တဲ့ဒီကုသိုလ်ကံတရားကိုတော့များများပြုကြရတာပေါ့အဲကံကောင်းတဲ့ကံများများပြုတဲ့ပုဂ္ဂိုလ်ဟာဒီဘဝမှာလေစိတ်ချမ်းသာလို့အပြည့်တည်ကင်းလို့နောင်ဘဝလည်းဘာမှပူစရာမရှိပါဘူးကိုယ်မှာကုသိုလ်ကံဆိုတဲ့ဆွေကောင်းမျိုးကောင်းရှိတာဖြစ်တဲ့အတွက်ကြောင့်ဘယ်တော့မှမစင်ရဘူးဘဝဆိုတာတက်ဖို့ပဲရှိတော့နော်တက်ဖို့ပဲရှိတော့တယ်အဲမျိုးတို့မှန်းထားတဲ့ဘဝပန်းတိုင်းဓမ္မပန်းတိုင်းကိုလည်းရောက်ဖို့အတွက်ဒီဆွေကောင်းမျိုးကောင်းလို့ဆိုတဲ့ဒီကံတရားနေပြီးတော့ထောက်ကူပြုသွားမှာပဲစဉ်းစားကြည့်လေမိမိအစင်းရဲနေမယ်ဆိုလို့ရှိရင်ဒါနပြုဖို့ဆိုတာကိုယ်ဆင်းရဲတော့မပြုနိုင်ဘူးလေတိလာဆောက်တည်ဖို့တရားဘာဝနာပွားများအားထုတ်ဖို့ဆိုတာလေအလုပ်နဲ့လုပ်နေရဆိုတော့မလုပ်ရင်ကိုယ်မှာဝိဇ္ဇာကအပိုလိုတွေမရှိတဲ့ခါကျတော့တရားဘာဝနာအားမထုတ်နိုင်ဘူးအဲ့တော့ကောင်းကံရှိတဲ့ပုဂ္ဂိုလ်ကြတော့အစဉ်ကိုပြီးနော်ပို့ပြီးတော့လူတွေတတ်နိုင်တယ်ဒီလာတရားတွေစောင့်တည်နိုင်တဲ့ဘာဝနာတရားတွေပွားများအားထုတ်နိုင်တယ်ကျောင်းကဘုရားမသွားနိုင်တာတော့မှပဲကိုယ်မှာ၅ပါးလိလာမြဲနေတယ်မြဲစဘာကြောင့်မြဲတယ်ခိုးစရာလိုပါဘူးလားမလိုဘူးရှိနေတယ်လေခိုးလဲဆိုမရှိလို့ခိုးနေကြတာအဲ့တော့ဒါကြောင့်ကုသိုလ်ကမိမိရဲ့ဆွေမျိုးပဲဆွေကောင်းမျိုးကောင်းပဲတဲ့နော်ဒါကြောင့်ဒီကောင်းတဲ့ကံပြုတဲ့ပုဂ္ဂိုလ်ကဘာမှပူစရာမရှိဘူးကိုယ်ဘဝဟာတဘောတဲ့တဘောသူ့တဘောပဲရှိပါတယ်ဒါကြောင့်ဘုရားရှင်ကမြတ်က
ကာနာလင်းဆွေမျိုးရှိပါတယ်ဒီဘဝနဲ့မကဘဲနဲ့ဘဝပေါင်းမြောက်များစွာအဘာပေါင်းမြောက်များစွာမိမိတို့နောက်မိမိတဏ္ဍာစင်မှာအမြဲတမ်းလိုက်ပြီးတော့ကြိုးပေးမှာပဲနောက်တစ်ချက်ကပါလဲဆိုတော့ကံတရားဆိုတာမိမိရဲ့အားကိုးရပဲနော်ကမ္မတရဏဘကံနာလင်းအားကိုးရပဲအားထားဖို့အမှန်ကောင်းပါလေခုကစဉ်းစားကြည့်ပါမိဘကိုအားကိုးရတာသာသမီကိုအားကိုးရတာပေါင်းနေမိတ်ဆွေတွေကအားကိုးရတာခဏလာအားကိုးရတာနော်ဒီဘဝကအားကိုးရတာဒီဘဝတော့မှစိတ်မချသေးဘူးနော်စိတ်မချသေးဘူးနောင်ဘဝဆိုတာဝေလာဝေးအခုတို့ကတရားကြတော့တကယ်အားကိုးရအစစ်ပဲနော်အားကိုးရအစစ်ပဲကျောင်းများဘဝမှာလေမွေးတော့မမွေးသေးပါဘူးအဆအအရာအစင်းတဲ့ပဲကိုယ်ကစောင့်နေတာလောကကြီးမှာဒါလေဘယ်လိုကဖန်တီးလိုက်တယ်လဲဆိုတော့ကံတရားနော်ကိုယ်ကမမွေးသေးဘူးလေဘူးတောင်းလို့စားဖို့တော့ဖို့အစင်းတဲ့ပဲနော်ချမ်းသာတဲ့မိဘများထမတွားပြီးတော့ဖြစ်ရတဲ့ပုဂ္ဂိုလ်ဆိုတာလူတိုင်းတော့ဖြစ်ကျင်ကြတာပေါ့ဒါပေမဲ့ဖြစ်ကျင်တယ်ဖြစ်လို့ရပါမလားဆိုတော့မရပါဘူးကံအားလျော်စွာပေါ့ဒါကံနာနဲ့အားကိုးရအားထားရရှိပါတယ်စီးပွားရေးအလုပ်ပဲလုပ်မလားဘာအလုပ်ပဲလုပ်ပေါ့ကံညာဝိရိယရှိကြတယ်မလားနော်ညာနဲ့ဝိရိယကတော့ပြန်လို့ရကောင်းရပါလိမ့်မယ်ကံကတော့ပြန်လို့မရပါဘူးဒါကံဆိုတာကိုယ့်ရဲ့အားကိုးရအားထားတိတ်ပြီးတော့အားကိုးရတာအားထားကောင်းတဲ့ကံများများရှိဖို့လိုတာပေါ့ကောင်းတဲ့ကံများများရှိတဲ့ပုဂ္ဂိုလ်ဘာမှဘူးစရာမရှိပါဘူးသူဟာလည်းသူအဆက်ဆက်အရာရာအစဉ်ကိုပြေလို့ပါပဲနောက်တစ်ချက်ကပါလဲဆိုတော့လောကကြီးမှာလူဘဝပဲထားလိုက်ပါတော့အတိတ်ဘဝခဏထားလိုက်နော်ကိုမသိနိုင်ဘူးဒီဘဝသူတော်ဗုဒ္ဓဘာဝတာဝန်တရားအနေနဲ့ဘုရားတရားတော်လည်းလေ့လာကြတယ်တရားဘာဝနာပွားများအားထုတ်ကြတယ်ဒါရမပဲတစ်ခါလေးမှအကုသိုလ်ကဆိုတော့မဖြစ်ဘူးလားဖြစ်နေတာပဲတဘာဝလေကိုမပယ်နေနေတော့အားကြတော့ဒါပေါ်လာတာပါပဲဒါကြောင့်မိမိပြုခဲ့တဲ့ကုသိုလ်ကတရားဆိုတာရှိတာအကုကံတရားဆိုတာရှိပါတယ်မိမိပြုလိုက်လို့ရှိရင်တဲ့အဲ့ဒီကောင်းတဲ့ကံရဲ့အကျိုးတရားမကောင်းတဲ့ကံရဲ့အကျိုးတရားတွေကောင်းဝင်စိုးဝင်တွေကိုမိမိကနေခံရမယ်ဆိုင်ရမယ်ဒါကံတရားဆိုတာသိပြီးတော့ဖယ်ဖြစ်တာပဲနော်မကောင်းတာလုပ်တဲ့အတွက်ကြောင့်မကောင်းတဲ့အကျိုးတရားမကောင်းတဲ့အမွေခံရမှာပဲကောင်းတဲ့ကံနဲ့လုံးမိလို့ရှိရင်လုံးမိပဲပြောမိပဲကြံမိပဲကာယကံဝစီကံမနောကံပေါ့အဲဒီကောင်းတဲ့ကံရဲ့အကျိုးတရားကောင်းမွေတွေကိုလည်းဘယ်လိုခံစားကိုယ်ခံစားရမှာပဲဖြစ်တရားသာနာရာမှာလေဒီကြတဲ့အတိုင်းပါပဲမတော်လို့တိရစ္ဆာန်မုံရောက်သွားတာမှာပဲကုသိုလ်ကရှိတဲ့ပုဂ္ဂိုလ်ဟာတိရစ္ဆာန်ဟာအစဉ်ပြေတဲ့ဘဝနော်မကောင်းတဲ့ဘုံဘဝရောက်သွားတာမှမင်းမဲ့လို့သူ့ရဲ့ဘဝအခြေအနေဟာဒါအစဉ်ပြေနဲ့နေနေတဲ့သဘောရှိပါတယ်ဒါကံတရားနော်ကုသိုလ်ကအဘုံတရားကနေပြီးတော့ဒါဖန်တီးပေးတဲ့သဘောပါပဲကုသိုလ်ကတရားလူဘုံဘဝရောက်လာပြီမဲ့လို့ယမနာဆင်းရဲပြီးတော့တိရစ္ဆာန်လောက်မှအစဉ်ပြေမှုမရှိတဲ့ပုဂ္ဂိုလ်တွေရှိတာပါပဲဒါလည်းသူပြုတ်ခဲ့တဲ့အကုသိုလ်ကတရားပြီးလာပြီးနှိမ့်ဆက်လို့ဒါခံကြရတာပဲဒါကြောင့်မိမိပြုတ်ခဲ့တဲ့ကောင်းကံမကောင်းကံအကျိုးတရားကောင်းမှုစိုးမှုတွေကိုမိမိကဒါနဲ့ဒါခံမယ်ဆိုင်ရမယ်
ဒါအပြင်နှလုံးသွင်းရမယ်အဲ့လိုအမြင်မှန်ရှိတဲ့ပုဂ္ဂိုလ်မျိုးဟာဒါတမ္မာဒိဋ္ဌိဒါကြောင့်ဘုန်းကြီးတို့မပြောလို့ပါဘူးတချို့ဆရာတော်များဟောတာလည်းကြားပါလိမ့်မယ်နော်ဒါပြပြတာဟောတဲ့သဘောပါပဲလောကကြီးမှာပုဂ္ဂိုလ်တ attva တွေတက်ရှိတဲ့မဲ့ဖြစ်ပေါ်လာတယ်ဆိုတာဘယ်လိုကြောင့်လို့သာဝရဘုရားတွေဖန်ဆင်းလိုက်လို့ဖြစ်ရတာအဲ့တော့ဒါကြောင့်ကျိုးကြပြမိစ္ဆာဒိဋ္ဌိတွေမိစ္ဆာတွေပြောရင်ရိုင်းတယ်လို့ဖြစ်တယ်အမှန်ကတော့မိစ္ဆာတွေဆိုတာမှားတဲ့အယူတွေပေါ့နော်မှားတဲ့အယူဆတွေရှိနေကြတယ်ဘယ်သူကဖန်ဆင်းလို့မရပါဘူးချမ်းသာတယ်ဆင်းရဲတယ်ကောင်းတယ်မကောင်းဘူးဆိုတာကဘယ်သူကဖန်တီးလိုက်လို့ကံတရားကဖန်တီးလိုက်တာဗျမဖန်တီးလိုက်တာမဟုတ်ထာဝရဘုရားဖန်တီးလိုက်တာမဟုတ်ဘူးအဲ့လိုအမြင်မှန်ရှိတဲ့ပုဂ္ဂိုလ်အတ္တမဒိဋ္ဌိအဲ့ဒါပြောင်းပြန်ပေါ့လူတွေဖြစ်လာဆင်းရဲချမ်းသာဆိုတာကဒါထာဝရဘုရားရှင်ဖန်ဆင်းလိုက်လို့ဖြစ်ရတာပဲတဲ့ယုံကြည်လို့ရှိရင်ဒါမိစ္ဆာဒိဋ္ဌိမှားတဲ့အယူဖြစ်သွားတာပေါ့ဒါဒီနေရာမှာမိဘမှာအာကိုရဆိုတာခုနဘာရှိတယ်လဲဆိုတော့ဘာအာကိုကနေစဉ်နဲ့မြတ်ထဗုဒ္ဓတရဏံကိစ္စမျိုးဆိုကြပါလားဆိုကြပါလေဘုရားဒီတာမိမိအာကိုရပဲတရားဆိုမြတ်အာကိုရပဲသံဃာဆိုတာမိမိအာကိုရပဲအဲ့တော့ဘုရားရဲ့တန်ခါအာကိုရတဲ့ဒီတိုင်းနေလို့ဖြစ်ပါမလားဆိုတော့လည်းမဖြစ်သေးပါဘူးနော်ဘုရားဆိုတာကမိမိအပယ်လေးပုံမကြအောင်ပေါ့နော်အပယ်လေးပုံမကြအောင်သူဂရိပုံမှာရောက်ပြီးတော့ကုသိုလ်တရားပါရမီတရားများများပြုပြီးတော့မေဖို့နိဗ္ဗာန်တရားအောင်နောက်ဆုံးယဟနာပြည့်ဘဝလူမြောက်ရေးအတွက်လက်ထောက်မွေးစရာမလိုတဲ့အထိဖြစ်တော့ဘုရားရှင်ကိုယ်တော်မြတ်ကဒီပေးထားတာရှိပါတယ်ဒါလူဘုံလူဘဝလူလောကမရှိကြတဲ့တတ္တဝါစဉ်းစားကြည့်ပါပုဂ္ဂိုလ်တွေဟာလောဘဆိုတဲ့ကိလေသာယောဂတွေဒေါသမောဟဆိုတဲ့ကိလေသာယောဂတွေရှိကြပါတယ်အဲ့တော့တတ္တဝါတွေဟာလောဘဒေါသမောဟကိလေသာတွေရှိနေတဲ့မြတ်ဒါယောဂရှိတဲ့သဘောပါပဲဒါကိလေသာယောဂတွေပေါ့အဲ့ဒီကိလေသာယောဂတွေပျောက်ကင်းဖို့အတွက်ဘုရားရှင်ကိုယ်တော်မြတ်ကပါလောက်တာလေနေပေးတာရှိဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကြီးဆိုတာကဒါတတ္တဝါတွေလူနာတွေကိတ္တယောဂါတွေရှိကြတဲ့လူနာများအတွက်ဒါတကယ်မဟာဗေဒိစ္စပေါ့နော်ဆရာမင်းတမတော်ကြီးပါပဲနော်ဆရာမင်းတမတော်ကြီးပါပဲအဲ့တော့ဘုရားရှင်တရားတော်တွေဆိုတာပါလဲဆိုတော့စေကောင်းဝါကောင်းတွေနော်စေကောင်းဝါကောင်းတွေနီးကောင်းတွေဘယ်လိုစေကိုမြှဝေရမလဲနော်တောက်အောင်မလဲလဲရမလဲစသဖြင့်ပေါ့အဲ့တော့ဘုရားတရားတော်ဆိုစဉ်းစားကြည့်ပါလောဘတရားဖြစ်ပေါ်လာလို့ရှိရင်ဘယ်စေတောက်အောင်မလဲဟောတာမရှိဘူးလားရှိတယ်နော်လောဘတရားဖြစ်လာလို့ရှိရင်အဲ့ဒါအာလုဘရှုဒါစေပေးတာပဲလောဘရော့နေတော့အောင်ကြဆင်းသွားအောင်အမြင့်ပြတ်သွားအောင်အာလုဘရှုခိုင်းတာဒေါသတရားစကိတတရားယောဂါတွေထိုးပြောတဲ့ပုဂ္ဂိုလ်များတဲ့ဘုရားဗာနီးပေးထားတယ်မေတ္တာစေကိုတောက်ရမယ်မေတ္တာပွားများမယ်တဲ့နော်ခန္တီတရားထားမယ်ဒါကျင့်ပုံကျင့်နည်းတို့နော်အဲ့ဒါနီးပေးထားတာဒါဘုရားတရားတော်ဆိုတာဒါစေကောင်းဝါကောင်းနေတဲ့သူပါလေဒါအာကိုရတာပေါ့နော်အာကိုရတရားဖက်တော့အမြတ်ပြည်တယ်မြင်လုံးသားမှာခံစားရတဲ့ဒီဒေါသတရားမကျင့်မှုတရားတွေကိုတရားနဲ့ဖြေလိုက်လို့ရှိရင်ကြဆင်းသွားနိုင်တယ်ဒါကြောင့်တရားတော်ဟာဘုရားရှင်ပေါ်ပေးထားတဲ့စေကောင်းဝါကောင်းတွေပါပဲဟောဒါကလေးကြတော့ဒါမောဟတရားအများများတဲ့ပုဂ္ဂိုလ်တွေးမှုအများများတဲ့ပုဂ္ဂိုလ်ကဘာလို့ဝါလဲဆိုတော့ဘုရားအားတဲ့ချိန်မှာထွက်လေးကိုမှတ်ရမယ်ဒါပေါ်လာတဲ့မိမိရဲ့မျက်စိနားနာလျာကိုယ်စိတ်ပေါ်လာတဲ့အာယုန်တွေကိုတိထားပြီးတော့လုံလဆိုင်တိထားပြီးတော့ရှုမှတ်ပြရမယ်
ရှုမှတ်ပေးလို့လိုက်လို့ရှိရင်မောဟဝေမှုဆိုတာမရှိတော့ပါဘူးဒါဘုရားနီးပြီးထားတာနော်ကြာတဲ့တရားတွေထူနေ၎င်းပါပဲနော်ပဲကိတာတွေပေါ်လာလို့ရှိရင်ပဲကိတာယောဂပေါ်လာလို့ရှိရင်ပဲစေတောက်အောင်မလဲလေးရမလဲစားမလဲဆိုတဲ့အကြောင်းဘုရားနီးပေါင်းစုံနဲ့ဟောထားတာရှိပါတယ်ဒါကြောင့်ဘုရားတရားတော်ဆိုတာအာကိုရတခုပါပဲနော်ကိတာယောဂများရှိတဲ့ပုဂ္ဂိုလ်များတို့အာကိုရဓမ္မရဏကိစာမိတို့ဆိုကြတာပေါ့အဲ့တော့ဘုရားရှင်နဲ့ပြိဋိဘံပြုတော်ပါပြီဘုရားတရားတော်ဆိုတာလေစီဒီထဲမှာစာအုပ်ထဲမှာပဲရှိနေကြတယ်အဲ့ဒါစာအုပ်ဖြစ်ပေါ်လာဖို့အတွက်စီဒီဖြစ်ပေါ်လာဖို့အတွက်ဘဝကနေပြီးတော့ဖန်တီးလိုက်တယ်ဆိုတော့ဘုရားရဲ့တပိတာတန်ခါးတွေများအဓိကအားဖြင့်ပေါ့ရည်သားထားလို့ဟောကြားထားလို့ပို့ချထားလို့ပြောင်းဝေပေးလို့အဲ့ဒါသိရတာပဲဒါကြောင့်ဘုရားရှင်ရဲ့တပိတာတန်ခါးတော်များဟာဘုရားရှင်ရဲ့ကိုယ်စားလက်ထောက်ပမာတော်ကြီးတွေပါပဲဒါကြောင့်တန်ခါးတော်နံကိစာမီတို့ဆိုကြတာပေါ့ဘုရားတရားတန်ခါးဆိုတော့မိမိရဲ့အာကိုရပဲအဲ့တော့ဘုရားရှင်ကတော့နေပေးထားတာပဲနာရှိပါတယ်ယောဂပြောက်အောင်ကိတာယောဂတွေပြောက်အောင်အဲ့တော့စေကောင်းမကောင်းနဲ့ပြီးထားတယ်ဘုရားရဲ့တပိတာတန်ခါးတွေဘုရားရဲ့လက်ထောက်ဘုရားရဲ့ကိုယ်စားပေါင်းယူပြီးတော့ဒီဟောပြောပြတာပြီးတဲ့တန်ခါးတော်များဆိုတာလည်းရှိပါတယ်အဲ့တော့ဘုရားတရားတန်ခါးလုံးပါတော့စုံပြီးတော့နေပါပြီမိမိတို့အနေနဲ့ကဘုရားဟောတဲ့အတိုင်းဘုရားရဲ့ကိုယ်စားတန်ခါးတော်များညွှန်ကြားထားတဲ့အတိုင်းအဲ့ဒါပိဋကပြောက်တဲ့ယောဂပြောက်တဲ့စေကောင်းဤကောင်းဤဝါကောင်းဤကိုသုံးဆောင်မှုမိဝဲဖို့မိမိကမပြုလုပ်ဘူးဆိုလို့ရှိရင်ဒါအကျိုးမှရှိမှာမဟုတ်ပါဘူးဒါကြောင့်မိမိတို့မှာအသိဉာဏ်ပညာဆိုလို့ရှိရတယ်။အိုးဒီလိုစေတော့မှဒီလိုစေစားမှဒီလိုစေကိုလိမ့်မှဒီကိတ္တယောဂလည်းပြောင်းမှာကိုသိပြီးတော့လဲတွေ့ကွာတောက်တုံးမှုပြုရမယ်။အဲ့ဒါပါလဲဆိုတော့ကံပါပဲနော်ကံတရားပါပဲ။ဒါကြောင့်ကံကလည်းမိမိရဲ့အာကိုးရာတစ်ခုပဲမိမိကဘာမှမလုပ်ဘူးဆိုတော့စဉ်းစားဘုလူဘဝဆိုတာလေအခွင့်အရေးကအများကြီးရှိပါတယ်ဒီအင်္ဂါလက္ခဏာအပြည့်စုံရှိနေပါတယ်ရှိတာရရှိတာတဲ့ဒီအင်္ဂါလက္ခဏာခြေလက်အနာနှာခေါင်းတွေကိုအကျိုးရှိရှိမှအတုံးမချဘူးဆိုလို့ရှိရင်ဘာမှရမှာမဟုတ်ပါဘူးဒါကြောင့်အတုံးချခန္ဓာကိုယ်အတုံးချပြီးတော့ပြုလုပ်တဲ့အာထုံတာဖြစ်တဲ့အတွက်ကြောင့်ဒါကာယကံကုသိုလ်တွေဖြစ်မှာပဲစဉ်းစားကြည့်ပါနောက်နေရာကမှာဘိုက်စံတရားမှမရှိပေမဲ့လို့စေတနာဆိုတဲ့ကောင်းတဲ့ကံတရားလာရှိမယ်ဆိုရင်ကောင်းတဲ့စေတနာရှိမယ်ဆိုလို့ရှိရင်ကုသိုလ်ဆိုတာအများကြီးရနိုင်ပါလေဘယ်နေနေပေါ့တွိုင်းလာတဲ့ဘုံမှာတိရစ္ဆာန်တွေတွေ့မယ်ဩသူဒုက္ခရောက်နေတယ်ဒုက္ခရောက်တော့မှာပဲဒုက္ခမရအောင်ငါတို့ကယ်လဲအောင်ပါပဲဆိုပြီးတော့သူ့ကိုဂိုင်းပြီးတော့တဏှာမှာလွတ်တိုက်မယ်ဆိုလို့ရှိရင်ဒါလည်းကာယကံကုသိုလ်ပဲနော်အလကနေနဲ့ကုသိုလ်ရတဲ့သဘောပါပဲအချင်းချင်းပေးတယ်လို့ပေါ့နော်ဝေယဝဇ္ဇကုသိုလ်တွေပြီးတော့အထုကြမယ်ဆိုလို့ရှိရင်ဒါလည်းကာယကံကုသိုလ်ရတာပါပဲကာယကံကုသိုလ်ဆိုတာကျောင်းကဖျားသွားမှာမဟုတ်ပါဘူးဘယ်နေရာပဲနေနေပေါ့ဘွားတဲ့ကနေပြီးမတမ်းဆိုတဲ့ပစ္စည်းတွေမှလိုက်တာဒုက္ခများမတက်မတာနဲ့ဝိုင်းပြီးတော့မှပေးလိုက်တယ်ဒါကကုသိုလ်ရတာပဲဒါကာယကံကုသိုလ်လေကာယကံကုသိုလ်ပဲအဲ့တော့စေတနာကောင်းရှိလို့ရှိရင်စိတ်ကောင်းစေတနာကောင်းရှိလို့ရှိရင်ဒါကိုယ်နဲ့ပတ်သက်ပြီးတော့လေကာယကံကုသိုလ်တွေအများရနိုင်ပါတယ်အချင်းချင်းရနိုင်ပါတယ်ဘယ်နေနေပေါ့ကိုယ်အိမ်မှာနေပါလားကိုယ်မှာပူဇော်ထားတဲ့ဘုရားစိနုတွေလည်းရှိပါတယ်အဲ့ဒါမှာဘုရားပန်းလဲမယ်ဖုံတွေတုပ်မယ်ရေတောက်တော်ကြီးတွေလဲမယ်တန်ရှင်းလုပ်ပေးမယ်စသဖြင့်ပေါ့
အဲ့ဒါပါလေကာယကံကုသိုလ်ရနာပဲနေတိုင်းလုံးနေတဲ့ကုသိုလ်ရမှာပဲဒါကြောင့်အတိညာပညာဆိုတဲ့မနောကံရှိဖို့လိုအပ်ပါတယ်နာအတိညာပညာမနောကံရှိလာလို့ရှိရင်ကိုယ်နဲ့ပတ်သက်ပြီးတော့လည်းကုသိုလ်တွေအများကြီးရမှာပဲ။ငါတော့မလုပ်နိုင်ငါတော့မထနိုင်ငါတော့မကူညီနိုင်ဘူးလက်အားဖြင့်ကိုယ်အားဖြင့်မကူညီနိုင်ဒါတော့ကိစ္စမရှိပါဘူး။ဝစီကံကုသိုလ်ရအောင်ယူရမယ်။ဝစီကံကုသိုလ်ဆိုပဲတော့ဘယ်နေပေါ့မိမိတည်ထားသလိုတပါတော့ပုဂ္ဂိုလ်တည်ပါစေဆိုစေတနာနဲ့ပြောပြမယ်။ဒါဝစီကံကုသိုလ်ရတာပဲ။သူတို့ဘာကူညီဖို့ပြောဖို့ဆိုဖို့အခွင့်အရေးမသာပေမဲ့လို့ကိုတယောက်တည်းနေရမယ်ဆိုရင်လည်းဘာလို့ရမလဲဖယားစာရွတ်နေမယ်ဆိုလို့ရှိရင်အဲ့ဒါဝစီကကုသိုလ်အများကြီးရနေမှာပဲစဉ်းစားကြည့်လေမိမိရရှိတဲ့အချိန်ကိုအကျိုးရှိအမှုရှိအတုံးချတတ်တဲ့ဉာဏ်ပညာဆိုတဲ့မနောကဏ္ဍရှိမယ်ဆိုလို့ရှိရင်ဒါအချိန်မရွေးကုသိုလ်ဆိုတာရနေပါလေကိုအားဖြင့်လည်းကိုမလုပ်နိုင်ဘူးအခြေအခွင့်အရေးအခြေလေးကမပေးဘူးထားလိုက်ပါတော့လောက်အားဖြင့်လည်းကိုလည်းပတ်သက်တော့မလုပ်ချင်ဘူးမလုပ်ချင်တဲ့ကိစ္စမရှိပါဘူးမပြောတဲ့ကိစ္စမရှိပါဘူးဖယားမရှိဘူးကြောင့်မဟုတ်ပါဘူးမနောကအတုံးချနာဖယားကိုတရားတန်ခါကိုနေအာယုံပြုနေမလားမေတ္တာပဲပွားနေမလားသိရင်တရားကိုပဲနှလုံးသွင်းမလားအများကြီးပါနာအများကြီးပါမိမိရဲ့စံမွေးချစ်တဲ့လက်တဲ့စသဖြင့်ပေါ့အဲ့ဒါမတရိစရာဖြစ်ဒီလိုပဲစိတ်တုံ့တမလားဒါအကောင်းဆုံးကတော့ဝိပဿနာတရားပေါ့နော်ဒါမနောကံဝိပဿနာတရားပေါ်များအားထုတ်မိမိအခန္ဓာကိုယ်မှာဘာဖြစ်နေလဲထွက်နေဝင်လေးပဲမှမလားထွက်နေဝင်လေးစရာလည်းရုပ်တရားသူလည်းအမြဲတမ်းဖြစ်ပေါ်လာတယ်ပြောက်သွားတယ်အမြဲတမ်းနော်မွေးလာကြတဲ့အချိန်ထိဝင်လိုက်ထွက်လိုက်ပါပဲဖြစ်လက်ပြက်လိုက်ပါပဲအဲ့ဒါကိုမြင်အောင်ကြည့်ပြရတယ်အဲ့ဒါအားလည်းကြတော့မိမိရခံစားမှုစိတ်တော်ဝန်တာတယ်လို့ဝန်နေတယ်လို့ခံစားရတယ်ဝန်တာလည်းဝန်တာမှန်တယ်ဝန်နေတယ်ဝန်နေမှန်တယ်အဲ့ဒါတည်သွားမယ်ဆိုလို့ရောဝန်နေမှုကလည်းဖြစ်ပြီးတော့ပျောက်သွားဝန်တာဖြစ်ပြီးလည်းပျောက်သွားခါလည်းခံစားမှုတွေဖြစ်ပေါ်လာလိုက်ခံစားဝေဒနာကလည်းဖြစ်လက်ပြက်လက်မနေပါဆိုတော့သိရမယ်ဒါမနောကနဲ့နော်ဒါကကိုရဲ့ခံစားမှုဝေဒနာကိုလည်းရှုမှတ်လို့ရပါတယ်ကိုယ်စိတ်ကိုလည်းမှတ်လို့ရတာကြီးပါပဲခုပိစုံမှာစိတ်ကဘာဖြစ်နေတယ်ဆိုတာသိအောင်လည်းကိုယ်စိတ်ကိုကြည့်ရမယ်ကောင်းတဲ့စိတ်ဖြစ်လားမကောင်းတဲ့စိတ်ဖြစ်လားဘယ်စိတ်ပေါ်จิตတာကိုဖြစ်မှန်းသိလိုက်လို့ရှိရင်တစ်စိတ်ဖြစ်ပြီးတော့ပြတ်သွားတဲ့ဘောဒါဒုက္ခသစ္စာတရားမြင်တွေ့ရပါတယ်အဲ့ဒါနေ့စဉ်နဲ့အမျှဒီမှာတရားအားထုတ်လို့ရပါတယ်နော်မျက်စိမိတ်တရားတင်မြင်ကိုမျက်စိမိတ်မှမဟုတ်ပါဘူးဘယ်နေဘယ်သွားဘယ်လာပေါ့ဘာပဲမြင်ရဘာပဲကြားရမြင်ရကြားရနားရစားရထိတိယကြံစီရတဲ့အခါမှာအဲ့ဒီပုံမှာတတိထားပြီးတော့ရှုမှတ်သွားမယ်ဆိုလို့ရှိရင်မြင်ရတာလည်းမကြပါဘူးနော်မြင်ပြီးတော့ပြတ်သွားတာပဲကြားပြီးတော့ပြတ်သွားတယ်နားပြီးတော့ပြတ်သွားတာပဲအရာတာသိပြီးတော့ပြတ်သွားတာထိတိပြီးတော့ပြတ်သွားတာပဲစိတ်ကူဒါမှလည်းများဖြစ်ပြီးတော့ပြတ်သွားတာကြီးပါပဲအဲ့တော့လောကကြီးမှာစဉ်းစားမြဲတာဘာတစ်ခုမှမရှိဘူးဆိုတာကိုယ်တိုင်ကိုကြသိရပါတယ်အဲ့ဒါမနောကဒါကိုယ့်ရဲ့အာကိုရာလေကိုယ့်ရဲ့အာကိုရာစိတ်ကဘယ်ရရတန်ခါးတွေမကပဲနဲ့မိမိရဲ့ကုသိုလ်ကံပေါ့ကံကုသိုလ်ကလည်းဒီကုသိုလ်ကလည်းကာယကံဝစီကံမနောကံကံသုံးပါရှိပါတယ်အဲဒီကံသုံးပါကုကံတရားတွေဖြစ်ပေါ်လာဖို့အတွက်ကအဓိကပါအရေးကြီးတယ်ဆိုတော့မနောကံဆိုအတိညာကိုတို့လေးလာတဲ့တာမဒိဋ္ဌိပေါ့အမြင်မှန်ကံတာလည်းကိုယ်ပဲဥစ္စာရှိပါတယ်ကံတာလည်းအာကိုရာရှိပါတယ်လို့အဲ့လိုအမြင်မှန်ရှိတဲ့ပုဂ္ဂိုလ်များဟာဒါကာယကနဲ့ပတ်ကိုယ်နဲ့ပတ်တယ်ပြီးတော့ကုသိုလ်ကနဲ့တပုံကြီးဖြစ်မှာပဲဝစီကနဲ့ဝစီနဲ့ပတ်တယ်ပြီးတော့နှုတ်နဲ့ပတ်တယ်ပြီးတော့ကုသိုလ်ကအများကြီးဖြစ်မှာပဲအဲ့တော့အဲ့လိုပဲကုသိုလ်ကတရားတွေ
ဝါများအထုသွားမယ်ဆိုလို့ရှိရင်ဒါကောင်းတဲ့အကျိုးတရားကောင်းမွေတွေရရှိခံစားကြမှာဖြစ်ပါတယ်အဓိကအဖြစ်ကတော့ဒါနာကုသိုလ်သီလကုသိုလ်သမထကုသိုလ်တွေမကဘဲနဲ့ဝိပဿနာဘာဝနာကုသိုလ်တရားတွေပေါ်များအားထုတ်ပြီးတော့ဝိပဿနာဘာဝနာကုသိုလ်တရားတွေတိုးတက်ရင့်တန်သွားမယ်ဆိုလို့ရှိရင်ဒီဘဝမှာပဲတမက်ကိုရနိုင်မှာတမက်ကိုရသွားလို့ရှိရင်ဒါမိမိရဲ့အာကိုရာအစစ်ဖြစ်သွားမှာပဲအပယ်လေးဘုံဘယ်တော့မှမကြတော့နော်လူတွေကတော့ဆုံးခုနဘဝတည်းနေရတော့မယ်သာသနာမှာကျင်လည်ပြီးတော့ဒုက္ခတွေတွေ့ကြုံရဖို့အတွက်ဒါမျက်ရည်လေးကြားရဖို့အတွက်မရှိတော့ပါဘူးနော်ဘဝတွေဒုက္ခတွေရုပ်သိမ်းပြီးတော့အငုဇတ်သိမ်းပြီးတော့ဒါနိဗ္ဗာန်မျက်မှောက်ပြုနေမှာဖြစ်ပါတယ်ဒါကြောင့်အာနန္ဒရဂါမောင်များအမြဲမှန်ခြင်းဆိုတဲ့နေရာမှာကံတာလေးကိုယ်ပိုင်ဥစ္စာရှိပါကံတာလေးအာကိုအားထားရရှိပါတယ်ဆိုသိပြီးတော့မိမိရဲ့ဘဝမှာအကျိုးရှိအောင်နှစ်သာရရှိအောင်ကာယကံဝစီကံမနောကံကုသိုလ်ကဒီပြုပေါ့ဒါနသီလဘာဝနာဆိုတဲ့ကုသိုလ်ကံတွေပြုပြီးတော့အထူးအာမိပဒနာတရားဆိုတဲ့ဘာဝနာကုသိုလ်ကံကိုပွားများအားထုတ်ပြီးတော့အာကိုရာရလောက်တဲ့အထီးပေါ့နာမဲ့ညာပူညာရောက်အောင်ကျင့်ကြံကြိုးအားထုတ်နိုင်ကြပါစေအားထုတ်နိုင်ကြတဲ့အတိုင်းမိမိရဲ့ကိုယ်တွင်သာသနာကိုယ်ပါသာသနာနာပြုစုအားထုတ်နိုင်ပြီးတော့ဒီဘဝနဲ့ပဲသစ္စာလေးပါးမြတ်တရားကိုကိုယ်တို့ဉာဏ်ဖြင့်ဖြစ်နေကြပါစေလို့ဆန္ဒပြုရင်းဒီကနေ့ဒီတုန်းပဲတော့ကြအောင်လို့